ရှိဖြတ်တန်းနေတဲ့အိမ်အောင်ရေးအခြေအနေကိုမီဒီယာရှေ့မှာထုတ်ပြောလာခဲ့တဲ့ဝင်းမော်ရွှေကြီးပရိသတ်များရှင်မြင်သမီးဝင်းမော်ရွှေကြီးကတော့လွန်ခဲ့တဲ့နှစ်ကနိုင်ဖြူးကျော်နဲ့လက်ထက်ခဲ့ပြီးသားရပြောရှင်ပွဲကောင်းတဲ့ဘဝကိုဖြတ်တန်းနေတော့တာဖြစ်ပါတယ်ဝင်းမော်ရွှေကအခြေကိစ္စကိုလုံးဝထုတ်ဖော်ပြောကြားထားခြင်းမရှိပေမဲ့ချက်ချင်းဆိုသလိုမင်္ဂလာသတင်းကြေညာလိုက်တာကြောင
ကိုပြန်လည်ရရှိလာခဲ့ပြီးတော့ရုပ်ရှင်ဆက်ကားရိုက်ကူရာတွေကိုအနားယူထားတာပဲဖြစ်ပါတယ်။အိမ်အောင်ကြတာမကြသေးပေမဲ့ဝေမွန်ရှိအနေနဲ့အိမ်အောင်တဲ့ဘွားကိုလက်ရှိဖြတ်တန်းနေရတဲ့အခြေအနေတွေကိုအခုလိုမျိုးပဲဗီဒီယိုရှိကနေတဆင့်ပြောပြလာခဲ့တာဖြစ်ပါတယ်ရှင်။ဝေမွန်ရှိကနိုင်ပြကျော်နဲ့လက်ထပ်ပြီးမကြခင်မှာပဲဖခင်ဖြစ်သူဆုံးပါသွားခဲ့တဲ့အတွက်ကြောင့်အရန်ကိုစိတ်ထိခိုင်းနေရပေမဲ့ယောက်ျားဖြစ်သူကအနားမှာဖေးမပေးနေတာကြောင့်ပြိုလဲမသွားရတာပါဆိုပြီးတော့လည်းထုတ်ပြောထားခဲ့ပါသေးတယ်။ဒါပြင်ယောက်ျားဖြစ်သူကတခုခုဆိုရင်ကစ်တဘောတိုင်းရဲလိုက်လျောပေးနေတာကြောင့်စိတ်ချမ်းသာပါတယ်လို့လည်းပြောခဲ့ပါတယ်။အခုတခါမှဆိုရင်လည်းဝေမွန်ရှိကအိမ်နောက်ကျသွားပြီဆိုတော့အရင်လိုနဲ့ပဲတူတော့မလဲ။အိမ်မကိစ္စတွေကိုတော့ပိုင်နိုင်အောင်လုပ်ရတာပေါ့။ဟင်းတွေဆိုရင်လည်းသူကြိုက်တဲ့ဟာတွေကိုချက်ပြေးဖြစ်တယ်။စဖို့မှုတယောက်လိုကျွန်းကျွန်းချင်းချင်းချက်တတာမျိုးတော့မဟုတ်ပါဘူးပေါ့နော်။ဆောက်လို့စင်ပြေတာလုပ်ပေးနေရပါတယ်။ရှူတင်မရှိတဲ့ချိန်ဆိုရင်သူ့အလုပ်တွေဝိုင်းကူလုပ်ပေးလိုက်နဲ့ဖြတ်တန်းနေပါတယ်။အင်တာတယ်ရီဖြစ်သွားပြီဆိုတော့အရင်လိုတော့ပေါ့ပေါ့ပါပါနေလို့မရတော့ပါဘူးဆိုပြီးတော့တာဝန်ညီယူရတဲ့အကြောင်းကိုပြောပြလာခဲ့တာဖြစ်ပါတယ်ရှင်။ဒါပြေဝမွန်ရှိကကလီယူဘုတ်ကိစ္စကတော့တကူတကအားဆိုင်တာမျိုးတွေတော့မရှိသေးပါဘူး။လက်ရှိချိန်မှာလည်းသူ့လဲသူ့လုံနဲ့သူကိလဲကိလုံနဲ့ကိဆိုတော့ရှားသွိုင်းလဲရှားသွိုင်းမယ်။သာသမီဆရာကတော့ကန်ပေါ့ကန်တိုင်းပဲဖြစ်လာမှာပါ။အဲဒီချိန်ကျတော့အားလုံးကိုအသိပေးမယ်ဆိုပြီးတော့မီဒီယာရှေ့မှာထုတ်ပြောထားခဲ့ပါတယ်။ဆက်လက်ပြီးဝမွန်ရှိကလက်ရှိချိန်မှာရုပ်ရှင်ဇာတ်ရီမရရတော့ပရိသတ်တွေမိနေကြပြီလို့ထင်ပါတယ်မကြခင်မှာရုပ်ရှင်ဇာတ်ရီရိုက်ပါတော့မယ်မကြတော့ပါဘူးအားလုံးစီစဉ်ပြီးပြီမို့စတင်ရိုက်ကူရာနဲ့အသိပေးမှာပါလို့ပြောခဲ့ပါတယ်ထားပြဝမွန်ရှိကရုပ်ရှင်ဇာတ်ရုံတင်တာကတော့ဘယ်တော့လဲမသိပေမယ့်မကြခင်မှာပရိသတ်တွေကိုအမှုပညာတွေချပြဖို့အတွက်လာခဲ့တော့မှာပါအားပေးကြပါအောင်လို့ပြောခဲ့ပါသေးတယ်ရှင်ပရိသတ်များရှင်ဝမွန်ရှိကတော့အိမ်အောင်ကြပြီးတော့အမှုပညာလုပ်တွေကိုရနာထားခဲ့ပေမဲ့လက်ရှိချိန်မှာတော့ပြန်လည်လုတ်ကင်တော့မှာဖြစ်ပါတယ်။ပရိသတ်တို့ထဲမှာရောဝမွန်ရှိရဲ့ပရိသတ်တွေရှိကြပါသလားရှင်။ဝမွန်ရှိကိုရောအရင်လိုပဲအားပေးကြသီးလားဆိုတာကို comment မှာပြောပြခဲ့ကြပါအောင်ရှင်။